မင်္ဂလာပါကျွန်တော်စနိုင်ပါကျွန်တော်ဒီနေ့ကျွန်တော်ရဲ့ chat box မှာရောဒီကျွန်တော် second chat box မှာရောကျွန်တော် post တွေရဲ့ပေါ့နော် comment တွေမှာရောကျွန်တော်ရဲ့ဟိုဝတ်ချံပေါက်တဲ့တငယ်ချင်းတွေပေါ့နော်အတော်များများအမီးများကြရဲ့မိကုန်းလေးတစ်ခုရှိပါတယ်အဲ့ဒါကတော့ဝတ်ချံကုရင်ဘယ်လောက်ကုန်မလဲပေါ့နော်ကျွန်တော်ဒီနေ့ဒီ video လေးမှာအဲ့ဒါလေးကိုအသေးစိတ်လေးရှင်းပြပေးထားပါတယ်ခင်ဗျာကျွန်တော်နားလေကွာဘာလို့လဲဆိုကျွန်တော်ကိုယ်တိုင်လဲအဲ့လိုစာလုံးမှာတော့ပေါ့နော်မှားပြီးတော့အဲ့လိုမျိုးနေရာတွေတွားခဲ့ဘူးတယ်ဆိုတော့ဟိုဒေါ်လာတောင်းနဲ့ချီပြီးကုန်ခဲ့ဘူးတယ်ပေါ့နော်ဆိုတော့ဟိုတငယ်ချင်းနေနေလဲကျွန်တော်သဘောပေါက်တာကဥမာတစ်ခုခုကုတော့မယ်ဆိုလို့ရှိရင်ဘာကိုပြန်စဉ်းစားလဲဆိုတော့ဒါလဲအရင်တော့အဲ့လိုပဲဟိုထပ်ပြီးတော့ဟိုကုန်ပြီးတော့ဘာမှမဖြစ်ဘဲနဲ့ပိုဆိုးလာမယ့်ဟာမျိုးဖြစ်နိုင်လားပေါ့နော်အဲ့လိုဟိုအတွေ့အကြုံရှိရကွာဆိုရင်ပုံမှန်မှုတွေရှိတယ်ကျွန်တော်တို့ဝတ်ချံကုတယ်လို့ပြောလို့ရှိရင်ကျွန်တော်တို့ဘယ်ရစားရမလဲဆိုလို့ရှိရင်ဒီဝတ်ချံပေါ့နော်ဝတ်ချံကို medically ရပေါ့ဆေးပညာအရာကျွန်တော်တို့ဘယ်လိုသတ်မှတ်လဲဆိုလို့ရှိရင် long term disease အနေနဲ့သတ်မှတ်တယ်ဆိုလို့တဲ့ဘောကရေရှည်ကုသရတဲ့ယောဂတစ်မျိုးပေါ့တွေးတွေးစီရွေလို့မျိုးပဲသူလည်းဒီဆရာဝန်နဲ့ပြပြီးတော့ဖြည်းဖြည်းချင်းနဲ့တတ်ထာသွားအောင်ကုရတဲ့ယောဂတစ်ခုဖြစ်ပါတယ်အဲ့ဒီတော့ဟိုကျွန်တော်တို့အခြားဥမာထားပါတော့စီချိုဖြစ်လို့ဆရာဝန်တက်ပြရဲ့ခါမှာဆရာကြီးကျမတို့စီချိုပြအောင်ကုပေးအာတလာအတွင်းပြောက်ချင်တယ်တစ်ပတ်အတွင်းပြောက်ချင်တယ်အာဘလောက်ကုန်မလဲဟိုကလည်းအေးသမီးကြီးဥမာထားပါတော့ပေးတသိန်းကုန်ပဲဒီတစ်ပတ်အတွင်းစီချိုပြောက်ရမယ်အဲ့လိုကုလို့မရဘူးဘာလို့လဲဆိုတော့ကျွန်တော်တို့ medically ပေါ့နော်ဆေးပညာအရာကုတဲ့အခါမှာကုသမှုတွေအဲ့လိုမသွားပါဘူးတယောက်နဲ့တယောက်ကျွန်တော်တို့လူတွေဒီမတူဘူးဖွဲ့စည်းပုံရင်းဒီမတူဘူးအာဝတ်ချံဆိုလို့ရှိရင်လည်းဖြစ်လာတဲ့အကြောင်းအရာတွေမတူဘူးတချို့ကဟော်မုန်းကြောင့်ဖြစ်တယ်တချို့ကလည်းအစီပြန်နိုင်အကြောင်းဖြစ်တယ်တချို့ကလည်း product မှာတုံနိုင်အကြောင်းဖြစ်တယ်အဲ့လိုအမျိုးမျိုးရှိကြတယ်အဲ့တော့ကုသမှုတွေလည်းအဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့အမျိုးမျိုး꿰ပြသွားတယ်အဲ့တော့ကုသမှု꿰ပြရတယ်မကဘူးဒီတယောက်ဒီလည်း follow up ပေါ့နော်ကျွန်တော်ပုံမှန်ပြန်ပြီးတော့လာတွေ့ဖို့ခေါ်တဲ့အချိန်မှာပြန်လာလားပေးတဲ့ဆေးကိုလိန်လားအာပုံမှန်ကောဆေးတောက်လားပြီးတော့ဒီသူ့ရဲ့ခန္ဓာကိုယ်ကကျွန်တော်တို့ပေးလိုက်တဲ့ဆေးကိုဘလို့ဟို response လုပ်လဲပေါ့အဲ့ဟာတွေပုံမှန်ကျွန်တော်တို့အများကြီးမှုတည်တဲ့အတွက်ဘလောက်ကုန်ပြီးတော့ဘလောက်ကြာရင်ဘလို့ပျောက်သွားမယ်ဆိုတာကိုကျွန်တော်တို့ဆေးပညာအရာကုသတဲ့နေရာတွေဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့အာမခံချက်ပေးလို့မရပါဘူးအဲ့ဒါလေးကိုတော့ကျွန်တော်အရင်ဆုံးအားလုံးကိုနားလည်စေချင်ပါနေပေါ့နော်တစ်ခုကကျွန်တော်တို့တော်တော်များများပေါ့နော်အဲ့လိုအထင်အလွဲလေးတွေရှိနေတယ်ကျွန်တော်အမြင်မှားလေးတွေရှိနေတယ်မေကွန်လေးတော်တော်များများကိုကျွန်တော်ဒီနေရာမှာ share သွားမယ်အဲ့ဒါရေးပထမဆုံးတစ်ခုကတော့ဆောနာတော့ကျွန်တော်ပြောသလိုပဲအရှင်းပြောက်ရအောင်ကုရင်ကျွန်တော်တို့ဘလောက်ကုန်မလဲအဲ့မေကွန်ကိုမြင်နိုင်လေကျွန်တော်အယံဝန်းနဲ့ဘာလို့လဲဆိုဟိုကျွန်တော်ဆောနာပြောလို့ပေါ့ကျွန်တော်ကိုယ်တိုင်လည်းဒေါ်လာတောင်းနဲ့ချီပြီးတော့အမားဟိုကြီးမားခဲ့တဲ့လူလေဖြစ်တဲ့အတွက်နားလေသူတို့ဒီလိုမေးချင်းကြီးအကြောင်းရင်းရှိတယ်ဘာလို့လဲဆိုအရှိမလဲအဲ့လိုပဲဟိုအများကြီးမားခဲ့တယ်ဆိုတော့သိကျင်နေကွာဒီလားငါ့ကိုပြအောင်ကုပေးမှာလားအဲအဲ့လိုဘာလို့လဲဆိုပတ်စံဒီဟိုပေါ်တဲ့လူရှိတယ်လို့ဟိုချိုးချိုးချန်ချွေတာနဲ့ရတဲ့ဟိုပစံလေးနဲ့စုပြီးကုရတဲ့လူတွေလည်းရှိတယ်ဒါပေမဲ့လို့ကျွန်တော်ဆောနာပြောသလိုပဲဒီလိုယောဂတစ်ခုအနေနဲ့ကျွန်တော်တို့ကုရတဲ့အတွက်အရှင်းဆိုတာပျောက်ဖို့အတွက်ကိုဘယ်လိုပြောမလဲစိတ်ပညာအရာဘယ်သူမှအမခံလို့မရပါဘူးပြီးတော့နောက်တစ်ခုကကျတော့ကျွန်တော်တို့ဒီကုရင်ဘလောက်ကြာမှာလဲပေါ့အဲ့တော့ကွာဥမာထားပါဟဲ့အလားဟဲ့နင်းမျက်နှာမှာဝက်ချံ၃လုံးရှိတယ်နင်းမျက်နှာမှာဝက်ချံအလုံး၁၀၀ရှိတယ်လာတပတ်အတွင်းပြောက်မယ်တလားအတွင်းပြောက်မယ်အဲ့လိုလည်းမရပါဘူးကျွန်တော်ပြောလို့၃လုံးပဲဖြစ်နေပါစေအလုံး၁၀၀ပဲဖြစ်နေပါစေဖြစ်နေတဲ့အနေထားပေါ့နားလည်ရမယ်ကျွန်တော်တို့ဘာကြောင့်ဖြစ်လာလဲဆိုတော့ပြန်ပြီးတော့သုံးသပ်ရတယ်အဲ့ဒါနဲ့တင့်တော်ရင်ဆေးကိုပေးရတယ်ဆေးဖြစ်တဲ့အတွက်လေဟိုသူ့အလုံးလုံးတဲ့အချိန်ရှိတယ်လိန်ဒိန်းဆိုပြီးတော့တခါလေးပျောက်သွားတာမဟုတ်ဘူးအော်ဒီဆေးကဒီကျွန်တော်တို့ဥမာအစီပြန်တဲ့လူတွေတက်ဆိုသူအစီကိုဘယ်လိုကွန်ထရိုးလုပ်လာမလဲအစီကွန်ထရိုးလုပ်လာပြီးတော့ဘယ်လောက်ကြာရင်ဝတ်ချံကိုကွန်ထရိုးလုပ်သွားမလဲဆိုတာအများကြီးမူတည်တယ်ဆိုတော့အဲ့ဟာလေးတွေရှိတဲ့အတွက်ကျွန်တော်တို့ဟိုဘယ်လောက်ကြာရင်ပျောက်မလဲဆိုတာလည်းပြောလို့မရပါဘူးဒါမှလို့ကျွန်တော်တို့ပုံမှန်အားဖြင့်တေးချကုမယ်ဆိုလို့ရှိရင်တော့လေးလားကနေရှင်းလားလောက်မှာဆိုလို့ရှိရင်တော့ပုံမှန်အားဖြင့်ကျွန်တော်ဝက်ချန်ကုတာကွန်ထရိုးရတယ်လို့ခေါ်တာပေါ့နော်စပြီးတော့နည်းနည်းတိတာလာတဲ့အနေအထားကိုကျွန်တော်ရောက်လာတတ်ပါတယ်နောက်တစ်ခုကကျတော့ကျွန်တော်တို့တကြိမ်ကုရင်ဘယ်လောက်ကုန်မလဲအဲ့ဒါလည်းတူတူပဲဒီလူဒီတောက်ဈေးလို့မလားလိန်ဈေးလို့မလားဘာတွေလို့မလဲကျွန်တော်ပြောလို့မရဘူးလူနာနဲ့တွေ့တဲ့အချိန်ကြတော့မှကျွန်တော်တို့သူ့လိုအပ်ချက်တိုက်ကိုပြောပြရတာဖြစ်တဲ့အတွက်တကြိမ်ကုရင်ဘယ်လောက်ကုန်မလဲဆိုရဲပုံသေးကားချက်ကြီးထုတ်ထားလို့မရဘူးအဲ့လိုမျိုးပုံသေးကားချက်ကြီးထုတ်ပြီးတော့ကုရဲဆိုလို့ရှိရင်လေဟိုဘယ်လိုပြောမလဲသူ့ရဲ့ကုသမှုနဲ့အံဝင်ခွင့်ချင်းဖြစ်ဖို့ဆိုတာအရန်ခတ်သွားပြီဆိုတော့အဲ့တကြိမ်ကုရင်ဘယ်လောက်ကုန်မလဲဆိုရဲမေကွန်းဒီလေဖြေလို့မရတဲ့အရာတစ်ခုပါဆိုတော့ကျွန်တော်ပြောလို့ပေါ့နော်ကျွန်တော်ရဲ့ဒီစာလုံးမှာတုန်းကဟိုကျွန်တော်ငငယ်တုန်းကပေါ့နော်ပြောမယ်ဆိုရင်18 19လောက်တုန်းကကျွန်တော်မှားခဲ့တဲ့ experience လေးကိုကျွန်တော် share ပြမယ်အဲ့ဆိုလေကျွန်တော်ထင်တာကြည့်နေတဲ့လူတွေအတွက်လည်းပို့ပြီးတော့သဘောပေါက်မယ်နဲ့တူရဲ့ဆိုတော့အဲ့တော့ကျွန်တော်ဝက်ချန်နေစပေါက်လာတဲ့အခါမှာအဲ့လို facial salon ပေါ့နော် facial salon ကိုသွားတယ်အာဟိုအဲ့မှာတော့ဟိုအဲ့
နာမည်ပြောမယ်ဆိုနာမည်အကြီးဆုံး facial salon ပေါ့ဈေးအကြီးဆုံးလည်းဖြစ်တယ်ဆိုတော့ကျွန်တော်ဒေါ်လာ1000နဲ့ချီပြီးကုန်တယ်ဒေါ်လာ1000နဲ့ချီဆိုပမာငွေဆိုတင်းကြီးချာကျော်ပေါ့နော်ဆိုတော့အဲ့လိုမျိုးကုန်တယ်ဒါမှမဟုတ်အဲ့ချိန်တုန်းကဟိုဘယ်လိုပြောမလဲကျွန်တော်ចောင်းတက်နေတဲ့အချိန်ចောင်းတက်ဟုတ်တယ်ចောင်းတက်ဟုတ်တယ်ចောင်းတက်နေတဲ့အချိန်ပြီးလို့ရှိရင်ကျွန်တော်အာနောက်ပိုင်းမှာအလုတ်ဆကားစားအချိန်ပေါ့နော်အဲ့လိုမျိုးငယ်သေးတဲ့အရွယ်မှာအရင်ပေါနေလို့လည်းမဟုတ်ဘူးဒါမှမဟုတ်ဘာချောင်းအရင်ပြောင်းချင်စောနဲ့ကျွန်တော်ပေးတယ်အဲ့လိုမျိုးပေါ့နော်ဆိုတော့အကုန်လုံးကပြောမယ်ဆိုရင်တဲတဲ့ရေသွန်ပိုဆိုးလာတယ်အဲ့ဒီမှာဆရာဝန်လည်းမရှိဘူးသူတို့လှုပ်ချင်တာလှုပ်တယ်ဆိုတော့ဝတ်ချင်နေညစ်တယ်ကျွန်တော်ကအမာရွတ်တွေအများကြီးကြံသွားတယ်ပေါ့နော်အဲ့ရဲ့ feeling ကြီးကဟိုကျွန်တော်နောက်ထပ်ဟိုမှန်ကန်တဲ့ကုသမှုတစ်ခုမယူခင်ကတိုင်းမှာအဲ့လိုပြင်ပြန်လာတယ်ငါဒီတစ်ခါလည်းအဲ့လိုပဲပတ်စံနေကုန်ပြီးရောဟိုတဲတဲ့ရေသွန်ဖြစ်မလားပိုဆိုးလာမလားအမာရွတ်တွေပိုထင်းသွားမလားပေါ့နော်ဆိုတော့အဲ့အတွေ့တွေဝင်နေအဲ့ဒါတော့ကျွန်တော်ရဲ့ဘယ်လိုပြောမလဲဒီ best experience နေနေပေါ့နော်အဲ့တော့ကျွန်တော်ရဲ့ good experience အနေနဲ့ကတော့ကျွန်တော်တကယ် proper treatment ပေါ့နော်ဒီဆရာဝန်ကြီးကုသတဲ့အာဆေးခန်းကိုကျွန်တော်သွားတဲ့အခါမှာဆောနာကျွန်တော်ပြောသလိုဒီဘယ်လိုကုသလဲဆိုလို့ရှိရင်ကျွန်တော်ရဲ့ဘာဖြစ်လို့ဖြစ်နေရလဲဖြစ်နေရဘယ်လောက်ကြာပြီလဲအာကျွန်တော်တို့ product တွေကြောင့်ဖြစ်တာလားဒီကျွန်တော်ရဲ့အစီထုတ်လုပ်မှုတွေကြောင့်ဖြစ်နေရလားဟော်မုန်းတွေအောင်ကြောင်ဖြစ်နေရလားအဲ့ဒါတွေကိုတုံးတက်တယ်တုံးတက်ပြီးတော့မှတင့်တော်တဲ့ကုသမှုပေါ့နော်တောက်ဆေးဖြစ်ခြင်းလည်းဖြစ်မယ်လိမ့်ဆေးဖြစ်ခြင်းလည်းဖြစ်မယ်နှမျိုးလုံးဖြစ်ခြင်းလည်းဖြစ်မယ်ခါလိုက်ကြရင် facial treatment မျိုးတွေပေါ့ကျွန်တော်တို့ဒီပစီဘူးတွေဟိုနင်းနေပိုတက်တာသွားတာမျိုးဖြစ်ဖြစ်ရောင်ကိုင်းနေရာတွေပိုတက်တာသွားအောင်ဖြစ်ဖြစ်လုပ်ပေးနိုင်တဲ့ facial treatment မျိုးလေးရောပြီးတော့ကုသမှုတွေကိုတွားတယ်ဆိုတော့အဲ့ experience လေးကိုကျွန်တော်အရင်သဘောကျသွားတယ်အရင်တော့ကလို့ဟိုစိတ်ပူပန်တော့ကားကြီးလည်းမရှိဘူးတစ်ချိန်သွားလို့ရှိရင်ကျွန်တော်တတ်တဲ့ငွေကိုတစ်ချိန်စာပေးခဲ့တယ်ပေါ့နော်အဲ့လိုသဘောမျိုးပြီးလို့ရှိရင်ကျွန်တော်မျက်နှာတိုးတက်လာတာလားနည်းနည်းပူဆိုးလာတာလားပေါ့မူတည်ပြီးတော့ကျွန်တော်ရဲ့ဆရာဝန်ကလည်းကုသတဲ့ဆေးတွေလိမ့်ဆေးတွေတောက်ဆေးတွေကိုအမြဲတမ်းပြောင်းပေးတယ်အဲ့လိုမျိုးအဲ့တော့အဲ့ good experience လေးကိုကျွန်တော်ဆေးခန်းဖွင့်တဲ့အခါမှာအားလုံးအတွက်ကိုကျွန်တော်ယူလာခြင်းတယ်ဆိုတော့ same thing ပဲကျွန်တော်ဆေးခန်းမှာလည်း customer တယောက် client တယောက်ရောက်လာပြီဆိုလို့ရှိရင်ကျွန်တော်တို့အဓိကဘာလုပ်တလဲဆိုလို့ရှိရင်သူ့ရဲ့ဟိုဘာဖြစ်လို့ဝတ်ချင်ဖြစ်နေရလဲဘယ်လောက်ကြာပြီလဲဘာတွေလုံထားလဲဘာ product တွေသုံးနေလဲပေါ့နော်ဆိုတော့အဲ့ဒီပုံမှာမူတည်ပြီးတော့ကျွန်တော်ရဲ့ကုသမှုတည်သွားပါတယ်ဆိုတော့ဟို financially ရပြောမယ်ဆိုလို့ရှိရင်တော့ consultation အနေနဲ့ကျွန်တော်တို့ပထမဆုံးတစ်ချိန်ဆိုလို့ရှိရင် 9,000 charge လုပ်တယ်ပြီးလို့ရှိရင်ဒီလူဒီလိမ့်စည်းလို့လာလိမ့်စည်းလို့ဆိုလို့ရှိရင်လည်းအဲ့လိုပဲကျွန်တော်တို့ပုံမှန်အဖြစ်ကျွန်တော်တို့ 3,000 နဲ့ကနေပြီးတော့ပုံမှန်ဆိုလို့ရှိရင် 6,000 9,000 ပေါ့နော်လိမ့်စည်းတစ်မျိုးကလောက်နှစ်မျိုးလောက်ပဲအဲ့လိုမျိုး 10,000 ကျော်တန်လေးရှိတတ်တယ်ဆိုတော့အဲ့ဒါလည်းအဲ့လိုပဲဆက်စားခြင်းကျင်းမှာကျွန်တော်လိမ့်စေးတစ်မျိုးကနေနှစ်မျိုးပေါ့နော်အလုံးစုံသုံးမျိုးလောက်ပဲလိုတတ်တယ်ဒီတစ်ခါလေးနေရောင်ကိုင်းနေတဲ့ဝက်ချန်တွေအတွက်နည်းနည်းပို့ပြီးတော့တင့်တော်သွားအောင်အစီဘူးအတွက်တင့်တော်သွားအောင်ပို့ပြီးတော့ဟို treatment ကိုပေါ့နော်ပို့ပြီးတော့ဟိုညံသွားအောင်ကုညီပေးမဲ့ facial treatment မျိုးလေးတွေကိုလူနာကလည်းလက်ခံခြင်းနဲ့စိတ်ဝင်စားတယ်ဆိုလို့ရှိရင်ကျွန်တော် facial treatment တွေကိုဆရာဝန်တွေကပဲ recommend လုပ်ပေးတယ်အဲ့ဒါတွေကကျွန်တော်လည်းအဲ့လိုပဲဟို facial treatment ပုံမှန်အဖြစ် 2,000 ကနေပြီးတော့ 3,000 ခွဲပေါ့နော်အဲ့လိုတစ်ချိန်စီမှာရှိတတ်တယ်ဆိုတော့ကျွန်တော်client တွေဝင်လာတဲ့အခါမှာကျွန်တော်နောက်တစ်ခုတေချာ view site တာကျွန်တော်တုန်းကဟိုခံခဲ့ရတယ်လို့ပဲပေါ့နော်အဲ့တော့အဲ့လို package ကိုတော့တောင်းနေချီဝယ်ခဲ့ရတယ်ဆိုတော့အဲ့လိုကိုကျွန်တော်ဘလူးကိုမဖြစ်စေချင်ဘူးအဲ့တော့ကျွန်တော်စီခဲ့မှာပုံမှန်အားဖြင့်ဝတ်ချင်ကုသရဲ့လူတွေကိုဟဲ့မြောက်ဆယ်ချင်းဝယ်မှကုပေးမယ်လို့အဲ့လို၅ချင်းဝယ်မှကုပေးမယ်လို့အဲ့လိုမျိုးလုံးဝမရှိဘူးကျွန်တော်အနေနဲ့လည်းဒီစကားကြီးကိုဘယ်လိုပြောရမလဲဟိုနည်းနည်းခွဲအောင်စေကန်းဖွင့်ထားတာကွာကျွန်တော်အရှိမအတင်းနေထိုးရောက်နေကျွန်တော်ပြောလို့မရအောင်ကျွန်တော်လာဆဲကြမှာပေါ့ဆိုတော့ကျွန်တော်လာတဲ့လူတွေကိုစိတ်ချမ်းသာသာနဲ့ဟိုကိုနိုင်တဲ့လောက်ကလေးနဲ့ကုစည်းခြင်းနဲ့ဟိုကိုကဥမာထားပါတော့ဟိုလိမ့်စေးဘိုးပဲတောက်စေးဘိုးပဲနိုင်နေဆိုလို့ရှိရင်လိမ့်စေးဘိုးလေးတောက်စေးဘိုးလေးနဲ့ပဲတိတိချာချာတိတိရရောက်လေးပေါ့နော်စိတ်ရှိရှိလေးနဲ့ကုသွားတကယ်လို့နည်းနည်းပို့ပြီးတော့ဟိုငွေပမာဏတုံးနိုင်နေပို့ပြီးတော့ဟိုမြ мян လဲပို့တက်တာစီခြင်းနဲ့လူမျိုးတွေရှိတတ်တယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဗာလေးတရားတင်တော်မလဲဆရာဝန်နဲ့တိုင်ပင်ပြီးတော့ဟို treatment ပေါ့နော်ကုသမှုကိုခံယူစီခြင်းနဲ့ဆိုတော့ကျွန်တော်အဲ့လိုလေးစီစဉ်ပေးထားတယ် Okay အဲ့တော့ကျွန်တော်တို့ခြုံပြောရမယ်ဆိုလို့ရှိရင်ဝတ်ချင်ကုတဲ့နေရာမှာကျွန်တော်တို့အာမခံလို့မရဘူးကျွန်တော်တို့ဒီချင်းကိုဘယ်လောက်လေးလို့ပြောဘို့မလွယ်ပါဘူးဘလောက်တက်ကြမှာကျွန်တော်တို့ပျောက်သွားမယ်လို့ပြောလို့မလွယ်ပါဘူးပြန်ဖြစ်မှာလားမဖြစ်ဘူးလားလို့လည်းကျွန်တော်တို့ပြောရခက်ပါတယ်ဘာလို့လဲဆိုတော့ဝက်ချန်ဒီအဲ့လိုရေရှည်ဂယူးဆိုင်ပြီးတော့ကုတာသွားပြီးတော့တက်တာသွားပြီးဆိုလို့ရှိရင်လည်းဆက်ပြီးတော့ဟိုဂယူးဆိုင်သွားတဲ့တခုပေါ့နော်အဲ့ဒါကြောင့်မို့လို့ဟိုကျွန်တော်တို့ဝက်ချန်သမားတွေကိုလည်းကျွန်တော်နားလည်စေချင်တာပါအဲ့ကြောင့်မို့ကျွန်တော်ဒီဗီဒီယိုလေးကိုတေချာလေးလှုပ်ပြီးတော့အားလုံးအတွက်ကျွန်တော် sharing လေးလှုပ်ပေးလိုက်ပါတယ်အဲဒီဗီဒီယိုလေးကအားလုံးအတွက်အကူအညီဖြစ်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျာ